ရခိုင်တပ်မတော်ကိုလက်နက်ဆုံးရမယ်လို့မြမတပ်မတော်ဘက်ကပြောဆိုလိုက်တာဟာလုံးဝမဖြစ်နိုင်တဲ့ကိစ္စပဲလို့ရခိုင်တပ်မတော်စစ်ဦးစီးချုပ်ကပြောကြားလိုက်ပါတယ်ခွန်စော်ဦးသတင်းပေးပို့ထားပါတယ်ရှင်အခုနှစ်မေလ23ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့တည်င်းစာရှင်းလင်းပွဲတစ်ခုမှာမြမတပ်မတော်ရဲ့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ဒုဗိုလ်ချုပ်ကြီးမြတ်ထွန်းဦးတို့ကရခိုင်တပ်မတော်ကိုလက်နက်ဆုံးဖို့ပြောဆိုခဲ့ပါတယ်အဲ့လိုပြောဆိုခဲ့တာဟာလုံးဝမဖြစ်နိုင်တဲ့ကိစ္စဖြစ်တယ်လို့ရခိုင်တပ်မတော်စစ်ဦးစီးချုပ်ကအခုလိုပြောကြားလိုက်တာပါတပ်မတော်ဖက်ကပြောထားတယ်အဲကိစ္စကအရန်ကြီးအသားစီဖြစ်နေတယ်အဲလက်နဲ့စွန့်ရမယ်ဆိုတဲ့ကိစ္စပေါ့ဒါကတော့လုံးဝမဖြစ်နိုင်ဘူးပေါ့ဒီကိစ္စကိုဖြေရှင်းနိုင်မှပဲကြံတဲ့အဆင့်တွေကိုဆောင်ရွက်လို့ရမယ်ထင်တယ်မြမတပ်မတော်ကရခိုင်တပ်မတော်အေးအေးပါဝင်ကိုကန်တက်မလို့ MNDAA တန်တက်မလို့ TNNA တို့ကိုလက်နက်ဆွန့်ရမယ်လို့ပြောကြားထားပါတယ်လက်ရှိအဲ့ဒီအဖွဲ၃ဘွဲ့နဲ့ဒေါက်တာတင်မျိုးဝင်းဦးဆောင်တဲ့အဖွဲတို့အလွတ်တဘောတွေ့ဆုံဖို့ရှင်းနေပြီးဘယ်အကြောင်းအရာကိုဆွေးနွေးမယ်ဆိုတာတော့မသိရသေးဘူးလို့အခုလိုဆက်လက်ပြောကြားပါတယ်နေရာနဲ့အချိန်ပေါ့နော်ဘယ်နေရာမှာတွေ့မလဲဆိုတော့သူတို့ပြောတဲ့နေရာကကြိုင်းတုံလို့လို့ပါလို့လို့ပုံသေးတော့မဟုတ်သေးဘူးနေရာသဘောတူပြီဆိုတော့ကျွန်တော်တို့အချိန်တတ်မှတ်ပြီးမှကျွန်တော်တို့လည်းဟိုသူတို့တတ်မှတ်ထားတာနဲ့အချိန်မီနိုင်အောင်တော့ကျွန်တော်တို့ဖက်ကလည်းစူးစမ်းပေးရမှာပေါ့သို့တော့တွေ့ပြီးတဲ့အချိန်မှာဘာပြောလာမလဲဆိုတာကျွန်တော်တို့လည်းမသိသေးဘူးဟိုလက်တွေ့ပြီးမှခင်ဗျားတို့လက်နဲ့ချလိုက်ပါဆိုတော့ဟာဒါကတော့ဘယ်ဖြစ်မလဲဆိုတဲ့ဟာမျိုးပြန်ရောက်သွားမယ်ဒါကြောင့်ဟိုအချိန်ကကတ်နေတယ်တကယ်လို့ဇူလိုင်လမှာအစည်းအဝေးလုပ်မယ်ဆိုရင်တော့တွေ့ဆုံပွဲအနေနဲ့ဖြစ်ကောင်းဖြစ်လာနိုင်တယ်ဒါပေမဲ့အော်ရှင်းလင်းစွာနဲ့တွေ့ဆုံဆွေးနွေးဖို့ကျွန်တော်တို့အခုချိန်ထိဘယ်အကြောင်းအရာကိုဆွေးနွေးရမလဲဆိုတာတော့ဟိုမချပေးသေးဘူးပေါ့ပြည်တွင်းငြိမ်းချမ်းရေးရဖို့ဆိုရင်အစိုးရမြန်မာတပ်မတော်တိုင်းဒေသလက်နက်ကိုင်အဖွဲ့အားလုံးတို့တုံ့ပြန်ဆိုင်တွေ့ဆုံနိုင်မှသာနှိစက်တဲ့အဖြေထွက်မယ်လို့လည်းဆိုပါတယ်အကုန်လုံးသောဒီတိုင်းဒေသဒီအင်အားစုတွေပေါ့အဲ့ဒါတွေကိုတတားရဲထားပြီးမှဟိုအရင်လည်းပြောခဲ့ပါတယ်တုံ့ပြန်ဆိုင်ဆွေးနွေးမှုတွေပေါ့နော်အဲ့လိုမျိုးသဘောတရားတွေဆိုရင်ဘောကောင်းတယ်ဟိုအဖြေနဲ့လည်းနှီးဆက်တာဟောလေအဲဒီလိုမျိုးမဟုတ်ပဲနဲ့ဟိုလက်နဲ့စွန့်ရမယ်ဆိုပြီးမှကြိုတင်ဖိအားပေးထားတယ်အနေထားတယ်เนาะဒါတွေကြတော့ဟိုတော်တော်လေးအခက်အခဲဖြစ်စေတယ်လက်ရှိမှာတော့ရှမ်းပြည်နယ်မြောက်ပိုင်းရခိုင်ပြည်နယ်နဲ့ကချင်ပြည်နယ်တွေမှာစစ်ရေးတင်းမာမှုတွေရှိနေစေဖြစ်ပါတယ်ရခိုင်တပ်မတော် AA ကို2008ခုနှစ်ကစတင်တည်ထောင်ခဲ့တာဖြစ်ပြီးဌာနချုပ်ကတော့ KIA ထိန်းချုပ်ရာလိုက်စာမျိုးမှာဖြစ်ပါတယ်ကျွန်တော်ခွန်စောဦးပါ